မနေ့ကရှင်ပြိုင်ကစားခဲ့တဲ့ကပတ်ဖလားချစ်စစ်ပွဲပထမဆင့်ရဲ့ဒုတိယအကြော့ပွဲဆင့်ဖြစ်မြန်မာတင်ဟာမကာအိုတင်နဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်မြန်မာတင်ဟာပထမပွဲဆင့်လူစင်းထက်ကရေမင်းတူနဲ့ဝင်းနိုင်ထုံတို့ကိုထက်သွင်းပြီးပွဲထွက်လာခဲ့ပါတယ်မြန်မာတင်ဟာဘောလုံးပိုက်ဆိုင်မှုအတားကစားနိုင်ခဲ့ပေမဲ့ကွင်းလယ်မှာတာဘောလုံးအပြည့်များနေခဲ့ပါတယ်ပွဲကစားချိန်14မိနစ်မှာတောက်ကံဘောပီပူမူအတဆင်ကျော်မင်းဦးရဲ့ကန်တွင်ချက်ဂူပေါင်းနဲ့အနေငယ်လွဲသွားခဲ့ပါလဲမြန်မာတင်ရဲ့ထူဖော်တိုက်စစ်ဆင်မှုတွေကိုမကာအိုနောက်ခံလူတွေအကောင်းဆုံးဟန့်တားနိုင်ခဲ့ပါလဲပွဲကစားချိန်29မိနစ်မှာမမောင်လွင်ရဲ့ပီပူမူကနေတဲဟင်းဆူအပိုင်ကန်ခွင့်ရရှိခဲ့ပေမဲ့လွဲချော့သွားခဲ့ပါလဲပွဲကစားချိန်36မိနစ်မှာလွင်မိုးအောင်ကျော်မင်းဦးအောင်သူရဲ့အပေးယူကနေအောင်သူရဲ့ကန့်သွင်းချက်လွဲချော့သွားခဲ့ပါတယ်ပွဲကစားချိန်36မိနစ်မှာလည်းအောင်သူရဲ့ကန့်သွင်းချက်ဝင်းနိုင်ထုံနဲ့ချစ်သွားခဲ့တာကြောင့်နိနာသွားခဲ့ရပါတယ်ပွဲကစားချိန်48မိနစ်မှာမမောင်လွင်ရဲ့ပေးပို့မှုကနေလွင်မိုးအောင်အပိုင်ကောင်းတိုက်ခဲ့ပေမဲ့ပြန်ဖက်ဂူရမာဖမ်းယူနိုင်ခဲ့ပါတယ်ပွဲကစားချိန်48မိနစ်မှာမမောင်လွင်လွင်မိုးအောင်အောင်သူရဲ့တွေ့လုံကနေအောင်သူရဲ့ကန့်သွင်းချက်ဂိုးပေါင်းနဲ့အနေငယ်လွဲချော့သွားခဲ့ပါတယ်ပွဲကစားချိန်51မိနစ်မှာလည်းလွင်မိုးအောင်ရဲ့အပိုင်ကန့်သွင်းချက်လွဲချော့သွားခဲ့ပါတယ်ကျော်မင်းဦးရဲ့အမားကနေမကာအိုအတင်းရဲ့ကန့်သွင်းချက်ရေမင်းတူကကွယ်နိုင်ခဲ့ပါတယ်ဆန်ဆဲနိုင်ရဲ့လူပေးမာယာတဆင်မကာအိုအတင်ခွင့်ရရရှိခဲ့ပါသေးတယ်ပွဲကစားချိန်60မိနစ်မှာဟိန်ဖြိုဝင်ရဲ့ပေးပို့မှုကနေလွင်မိုးအောင်ရဲ့ပိတ်တွင်ချက်လွဲချော့သွားခဲ့ပါတယ်ဂိုးရနိုင်မဲ့အကောင်းဆုံးခွင့်ရဖြစ်ပေမဲ့လွင်မိုးအောင်အဆုံးတတ်နိုင်ခဲ့ခြင်းမရှိပါဘူးပွဲကစားချိန်64မိနစ်မှာမကာအိုအတင်းရဲ့ပြည်တံပေါ်ပီပူမူအတဆင်မကာအိုကစားသမားရဲ့လက်ထိပ်ပြီးဘောလုံးလမ်းကြောင်းပြောင်းသွားခဲ့တာကြောင့်ကွင်းလင်တိုင်းကဂိုးအဖြစ်သတ်မှတ်ပြီးခဲ့ခြင်းမရှိပါဘူးပွဲကစားချိန်66မိနစ်မှာဆော်လမန်ရဲ့ပီပူမူအနေအောင်သူရဲ့ကန့်သွင်းချက်တိုင်ဖက်နောက်ခံလူရဲ့လက်ထိပ်သွားခဲ့ပေမဲ့ပယ်နတီအဖြစ်သတ်မှတ်ပြီးခဲ့ခြင်းမရှိပါဘူးပွဲကစားချိန်68မိနစ်မှာလဲမမောင်လွင်ရဲ့ပေးပို့မှုကနေဆော်လမန်အပိုင်ကောင်းတိုက်ခွင့်ရရှိခဲ့ပေမဲ့ဂူရမာဖမ်းယူနိုင်ခဲ့ပါတယ်မြန်မာတင်အနိုင်ကိုရရှိရန်ကြိုးစားခဲ့ပေမဲ့ဂူထမှန်ရရှိခဲ့ခြင်းရှိတာကြောင့်ဂူမရှိတည်ရဖြစ်တာပွဲပြီးသွားခဲ့ပါတယ်မြန်မာတင်ဟာနှစ်ကြော့ပေါင်း၅ကိုတကူစုဒီရလဖြစ်အဘဖလားချစ်စစ်ပွဲရဲ့ဒုတိယအဆင့်ကိုတည်ရောက်သွားခဲ့ပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်